တမမေယာပေါင်ကျော်ညာသွေးပေါင်သွေးသွေးပေါင်တိုးတယ်နောက်ပြီးတော့ကြောက်ကကျုပ်တဲ့ယောဂါဖြစ်ပါတယ်ရှင်အမေယာပေါင်ကျော်ညက်တဲ့ဝေဒနာကိုခံစားတဲ့ခါမှာဓာတ်စာကိုကျွန်တော်6လစားတဲ့ခါမှာကောင်းလာပါတယ်အဲ6လစားပြီးတဲ့ခါမှာအခုဒီဓာတ်စာကိုကျွန်တော်ဖြတ်မထားပါဘူးဖြတ်မထားလိုက်တော့ကျမရထိုင်းတဲ့အနေနဲ့လမချောက်ဘာလို့အနီလို့နဲ့တောက်ပါရဲ1 2ပေါ့နော်တနေ့3ချိန်တောက်ပါရဲအဲ့လိုတောက်ရင်းနဲ့2004ခု6လပိုင်းမှာကျမအမေကဘလို့ဖြစ်လာလဲဆိုတော့ခေါင်းနဲ့ငူးတယ်ခေါင်းနဲ့ငူးတယ်ဆိုပြီးအဲ့လိုပြောပါတယ်အဲ့လိုပြောတဲ့ခါကျကျမတို့ဟာခေါင်းငူးတယ်ဆိုတော့တွေးထိုးတာပဲဘောအဲ့လိုပဲထင်တာအဲ့လိုပဲပြောတဲ့ခါကျနောက်တစ်ယောက်ကျမတို့ကဲဒါဆိုလို့ရှိရင်တော့မဖြစ်ဘူးဆိုပြီးတော့ကျမတို့ဆေးကန်းသွားပြပါတယ်ဆေးကန်းသွားပြတဲ့ခါကျတော့သွေးပေါင်ချိန်လိုက်တဲ့ခါကျတော့သွေးပေါင်က180 280ဖြစ်နေပါတယ်အဲ့လိုဖြစ်တဲ့ခါကျဆရာကဟာခင်ဗျားမေတော့လေထက်တော့မှာပဲဒါဆိုလို့ရှိရင်ခင်ဗျားဒီလိုထားလို့မရဘူးခင်ဗျားဆေးလို့ရစစ်ကြည့်ပါတော့အဲ့ဒါနဲ့ကျမတို့ကကဲဒါဆိုလို့ရှိရင်တော့ဆေးစစ်ဖို့ကျမတို့ဘိုးစီဆေးကန်းကိုသွားပါတယ်6လပိုင်း6ရက်နေမှာသွားတဲ့ခါကျတော့အဲ့ကျတော့လေအထူးဘာလို့ကနေပြီးဆက်တက်တဲ့ခါကျတော့ဘာတွေ့ရလဲဆိုအဲ့ချိန်မှာသွေးပေါင်က200 300ဖြစ်သွားပါတယ်ဟာအဲ့လိုဖြစ်သွားတဲ့ခါကျ तू ကဟာအယောင်အန်အော်ဆိုဟာရှင့်နေတော့ဒီတိုင်းဆိုတော့လေဖက်တော့မှာပဲရှင်တို့အဲ့ဒါနားမလည်ဘူးလားမသိဘူးလားပေါ့နော်အဲ့လိုပြောပြီးကျမတို့ဆေးအောင်တည်ခိုင်းပါတယ်ဒါပေမဲ့ကျမတို့ကဒီရင်စီးတို့ပုံလန်တို့စားရတဲ့အချိန်ကြောင့်မို့ကျမကဒီဟာအမေကိုတိတ်လည်းမစိုးရင်တော့ဘူးနောက်မှလည်းကျမအဆင်ပြေလို့လုပ်မယ်ဆိုပြီးတော့ကျမမစိုးဘူးမတင်ဘူးလို့ပြောတဲ့ခါကျတော့ဒါဆိုလို့ရှိရင်လည်းမတင်လို့ရှိရင်တော့ရှင်တို့ရရဲဆိုတော့ကျမတို့အဲ့လိုပြောပြီးတော့ပါနော်အင်္ဂလိပ်ဆိုနှဲစာကျမတို့ပေးလိုက်တယ်ပေးလိုက်ပြီးတော့နောက်တစ်နေ့ကျမတို့9ရက်နောက်တစ်နေ့ကျတော့တွားတဲ့ခါကျတော့အဆစ်စစ်ပြီးတော့ကျမတို့ပြန်တော့9ရက်နောက်တစ်နေ့ကျတော့အဲ့ဆစ်စစ်တဲ့အဖြစ်ကိုကျမတို့ရရှိတယ်ရရှိတဲ့ခါကျတော့ဘာရရှိတယ်လဲဆိုတော့ကျမတို့ကသွေးတိုးတာဟာကြောက်ကကြောက်ဖြစ်တယ်ဆိုတော့ကျွန်တော်ကျမတို့သိရပါတယ်အဲ့ကတော့ကဒါဆိုလို့ရှိရင်ရှင့်မေကိုကြောက်ကထုပ်ဆရာမနဲ့ပြနောက်ပြီးတော့ကျမမေဘောနော်ကြောက်ကတပိုင်းဆေးရမယ်ဘာညာပြောရပြောတော့ရှင်တို့ငွေလဲရမ်းကုန်မယ်ပေါ့နော်ကိစ္စမရှိဘူးကျမငွေကုန်လည်းမကြောက်ပါဘူးပေါ့အဲ့လိုပြောတော့ကျမတို့အဲ့လိုပြောတော့ပြန်လာတော့အိမ်ကိုအိမ်ပြန်လာတဲ့ခါကျတော့ကျမတို့ကနန်းကျတော့မင်းတယ်တမိအမေဘာဖြစ်တာလဲဟာအမေကြောက်ကတိတ်မကောင်းလို့ပြောရကြောက်ကကြောက်တယ်ကျွန်တော်ကျမမပြောဘူးပေါ့အမေကြောက်သွားမှဆိုတော့အဲ့အိမ်လဲရောက်လဲရောက်ကကျမအဲ့လိုပြောအမေဒါဆိုလို့ရှိရင်အမေအင်္ဂလိပ်စနဲ့ကုမလားမာစနဲ့ကုမလားဒါမှလို့ရှိလို့ရှိရင်လည်းအမေဓာတ်စာစားမလားလို့မေးတဲ့ခါကျတော့ဟာငါတော့ပေါင်ကျော်ညက်တုံးကလည်းငါတိတိသာဒီဓာတ်စာနဲ့ကောင်းလာတာအဲ့တော့ငါတော့ဘာပဲဖြစ်ဓာတ်စာပဲငါစားမယ်ဒီဓာတ်စာကိုပဲစားမယ်ဆိုတော့ကျွန်တော်ကပို့ပြီးအဲ့အင်္ဂလိပ်စဘာညာဆိုကျွန်တော်ကစိတ်ညအောင်မယ်အဲ့လိုလိုနေတယ်ကျွန်မအမေကိုအဲ့လိုဆုံးဖြတ်တဲ့ခါကျတော့ကျွန်မအမေနောက်တစ်နေ့ကျတော့ကျွန်တော်ကဒီဓာတ်စာကိုအန်တီသားတို့ဖုန်းဆက်ပြီးမေးတယ်အန်တီသားကကျွန်မအမေတော့ဒီလိုလိုဖြစ်နေပြီကြောက်ကကြုတ်တယ်လို့ပြောရဲဆိုတော့ဟာအန်တီသားလည်းဒါဆိုလို့ရှိရင်တော့ဒေါဝင်းကြီးကျွန်တော်မျိုးနှုံနေနေတော့တိုက်လို့မရဘူးနှုံနေနေတိုက်မှဖြစ်မယ်ကိစ္စမျိုးအန်ဒီသားကျွန်မတိုက်မယ်ဆိုတော့အဲ့လိုကျွန်မပြောလိုက်တယ်ညာတဲ့ဖုံးဆက်တော့ညာတဲ့9နိုင်ခွဲလောက်ရောက်လာတဲ့ခါကျတော့ဟာအမေလည်းတနေ့လုံးမထဘူးလားမထဘူးဆိုကျွန်မညီမကလည်းကဲဒါဆိုလို့ရှိရင်မင်းကိုထမင်းချိုးသွားခေါ်မယ်ဆို9နိုင်ခွဲလောက်ကသွားခေါ်အမေအမေထတော့အဲ့လိုသွားခေါ်တဲ့ခါကျတော့ကျွန်မကိုသူကလှမ်းအော်လိုက်တယ်အမေတော့မမရဲ့အမေတော့မလို့ဖြစ်နေလားမသိဘူးလာကြည့်ပါဦးဆိုကျွန်မလည်းတင်းတော့ပြေးသွားတာခွန်လဲရောက်သွားအမေကဂရင်ဘောကနေဂရင်အောက်ကိုဆင်းတော့မဆင်းနိုင်တော့ဘူးမဆင်းနိုင်တော့ဘယ်နဲ့သူအပေါ်သွားကြတဲ့ပုံစံမျိုးနဲ့ပေါ့နော်ကျွန်မညီမကိုပြောတဲ့ခါကျတော့ကျွန်မညီမကဆင်းလိုက်တာဆင်းခိုင်းလိုက်တဲ့ခါကျတော့အမေကမဆင်းနိုင်မနဲ့ဂရင်မှာတို့လိုတော်လန်းပြီးတော့ဆေးတွေဝင်နေကြောက်ထွက်ထွက်ကြလာတော့ကျွန်မကိုတွေ့ရပါတယ်အဲ့လိုတွေ့တဲ့ခါကျတော့ကျွန်မဟာဒါဆိုမဖြူမဖြူဘူးအမေကိုခါကိုလည်းတန်းဆင်ပြီးတော့လို့ဆိုတော့ဟာအမေကိုလည်းချွေးရလဲရွှဲနေတယ်ဟာခေါင်းထဲလည်းမူးနေပြီးငါတော့ဟာဘလို့ဖြစ်မှန်းမသိဘူးဆိုတော့ကန်ကြောတကုံးလုံးကလည်းအေးဆက်နေတော်ပြီးတော့ကျွန်မကိုသွားကြည့်နိုင်လို့သွားတာမကြည့်ဘူးဆိုရင်ကျွန်မအမေတဲ့ဘီလို့ကျမတို့ကဒီလိုတွေ့ရတာမှာအဲ့ဒါနဲ့ကျမတို့ဒါဆိုရင်မဖြစ်ဘူးညီမရေအမေဘူးစားလဲပဲရင်းစည်းသုံးလုံးပူလန်ခလုံးကိုဖောက်ဖောက်ပြီးတဲ့ခါကျတော့ခုနဆက်ပတ်သားဝါရင်ကျမတို့အများကြီးကြိုထားတယ်အဲ့ဒါနဲ့ခဲဖြောက်ပြီးတော့အမေတိုက်ဆန်းဆိုကျမလည်းကျမကိုယ်တိုင်တိုက်တာပေါ့အဲ့ဒါတိုက်တဲ့ခါကျတော့အမေဟာရငါလည်းမျက်စိမဖွင့်နိုင်တော့ဘူးကြဟာအမေမျက်စိမဖွင့်နိုင်ပိတ်ထားကိစ္စမရှိဘူးဘယ်တော့မှဝင်လို့ရအရေးကြီးတယ်အဲ့လိုပြောတဲ့ခါကျတော့အမေအဲ့ဒါကိုတိုက်လိုက်တာပေါ့နော်ဆယ်နယ်လောက်မှကျမစတိုက်တယ်အဲ့လိုလဲတိုက်လို့ပေါ့နိုင်ဝဲချ၃ညညတိုက်လိုက်တဲ့ခါကျတော့သူကအမေ၁၂နိုင်လောက်ကျတော့အိတ်ပေါ်ပါတယ်ဟုတ်ကဲ့နိုင်လောက်ကြတော့ကျမတို့ညီမကြီးထိုင်ကြည့်နေတာပေါ့ညံ့ညံ့လောက်ကြတော့နိုးလာအောင်ဟာတမင်းရဲ့ဆိုအတန်လေးကကြောင်းလာတယ်ဟာဘာလို့ညံ့လို့ဒီဘောကတော့မင်းဘာများဖြစ်သေးလဲပေါ့တမင်းရဲ့အမင်းရဲ့မျက်စိတစ်ပိုင်းဖွင့်ကျော်ကြီးလာပြီတဲ့ခေါင်းကလည်းငါရဲ့တော်တော်လေးပြောက်လာပြီတဲ့ဆိုအဲ့လိုပြောတော့ကျမတို့အယောင်ဝန်သာသွားတော့ဟာငါတို့မင်းဒါဆိုတော့မသေးတော့ဘူးဒီနေ့တော့ဒီဟာဆိုငါတို့မင်းတုံးကြပြီပေါ့ကျမတို့အဲ့လိုတွက်လိုက်တာပေါ့အဲ့လိုလည်းတွက်တော့မင်းရဲ့မိုးလေးတော့6နိုင်လောက်ကြတော့ကျမတို့တရင်နိုးလာတဲ့ခါကျတော့ကျွန်တော်လည်းမစားရမတောက်တာကြီးပထမရက်မှာဖြစ်တာရ6နိုင်လောက်ကြတော့အမေဘိုက်စားတယ်တဲ့ဆိုတော့ဟာကျမတို့ဘိုက်စားပြီးဆိုငါတို့အတွက်တော့အောင်မီကဲတော့အိမ်မှာရှိတဲ့ဆန်နှုတ်တွေပဲပြုတ်လူဆန်နှုတ်တွေပဲပြုတ်တော့အမေကိုကြိုးအမေကတပကံလုံးတော့စားလိုက်တယ်အဲ့ဒါနဲ့ကောင်းတော့ဘာနဲ့ကျမနောက်နေ့ကျတော့၅လုံး၅လုံး၃ချိန်၃ရက်၆လုံး၁၂လုံး၃ချိန်၃ရက်၇လုံး၁၂လုံး၃ချိန်၃ရက်၈လုံး၁၆လုံး၃ချိန်နဲ့တလာ၉လုံး၁၈လုံးနဲ့၃ချိန်နဲ့တလာနောက်ပြီးတော့၁၀လုံး၁၀လုံး၃ချိန်နဲ့၂လအခုဆိုလို့ရှိရင်၅လုံး၅လုံးပေါ့နော်၃ချိန်နဲ့၃ချိန်နဲ့အခု၁၂လပိုင်းဒီကျမတိုက်နေပါတယ်အဲ့
Hello, Danny, I'm a pirate, and I'm a little. The lamb, the lamb, the mammy, a tea. Well, I mean, is it Danny's him at all? You're the dollar. So, I mean, is he at whoever loves you? I'm a single American, the tomorrow, one die. Time at tomorrow, one time, the tomorrow, they want the daddy, but don't be a moon laughing, so Jamami, you'll have a young thing, so Jamal. Oh, don't you see, Harry? I'm a Jamal, you're a solution, a milk, you don't have a guy on the other who's a sailor, sailor, don't you? อะไรโน้นวะเนาะใต้เนี่ยสู้ใต้ไล่ได้ขาจะสนับบ้านเราขาจะมาเมียเรื่องนี้ยาวไปไอ้เจ้าเราพิจารณาสู้สาวดิมสาจีโน่แองจีเน่ตัวจีน่าเลยเสียอาเมียจับกับพี่เมียเสียยาเลยเสียยาว่าเสียยาว่าสั่งเรื่องพี่เด็กเจ้าดีถ้วยเลยอะไรเราพิจารณาขาจะรู้พิจารณาเลยสู้ดูอะไรโน้นเนาะพี่เราสามต้องจิ้มทำไมจะมาว่ามาสามต้องเลยแกสามไม่ชิวปูยังปูได้ขาเลยอะไรดูมาสามเลยเนี่ยไม่ใช่สาจีเนี่ยจริงสาจีสู้อะไรโน้นเนี่ยใครมาอะไรโน้นเนี่ย
ตั้งแต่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 ตั
ไอ้ตัวนั้นก็จะมาตู้อาไปเลยเสร็จแล้วก็ว่าจะมาตะนาคานะตัวอยู่อนาอုံไปเลยไอ้ตัวนั้นก็จะมาตู้อาไปเลยเสร็จแล้วก็ว่าจะมาตะนาคานะตัวอยู่อนาอုံไปเลยไอ้ตัวนั้นก็จะมาตู้อาไปเลยเสร็จแล้วก็ว่าจะมาตะนาคานะตัวอยู่อนาอုံไปเลยไอ้ตัวนั้นก็จะมาตู้อาไปเลยเสร็จแล้วก็ว่าจะมาตะนาคานะตัวอยู่อนาอုံไปเลยไอ้ตัวนั้นก็จะมาตู้อาไปเลยเสร็จแล้วก็ว่าจะมาตะนาคานะตัวอยู่อนาอုံไปเลยไอ้ตัวนั้นก็จะมา
อ่าเนี่ยหน้าตะชื่อเนี่ยเปลี่ยนไปแล้วก้าวหาบาดิไอ้โหลเนี่ยเลยหน้าเราอยู่เราหน้าเราอยู่เราเฮียบาดพี่หลานเลยสอฮะไอ้เฉยมาเราจี้ๆจะมาใส่ลงชาบาดิอเมียเนี่ยสนนายเนี่ยตะนายซูสิงเลยจองเนี่ยจัดลาเลยไผ่ดิออกลาเลยขาวนี่มูลาเลยชูเลยถั่วลาตะโกลงเอ๊ะใส่ลาฮะไอ้เราพี่ซวยตะชื่อบ่มาเรา ฮะตะมีเมียตะชื่อบ่มาเราอู้เมียบ่รู้ผิดมาไม่ติดอู้ซออะหลุเปล่าจ้ะมาเราจောက်ดาบ่เนาะฮะงาเมียทุกข์เว้บ่รู้ผิดแล้วไม่ติดอู้ซอซอจม้าปูไลน์เนี่ยลิซี้เด้อเว้กูก็อเมคอยมาท่าอยู่ว่าพ่อไตซันจม้าไอ้เฉยเนาะพูเนี่ยตัดท่าเราสังงาไม่ได้เฉยฉ่าละเว้อะล่ะเนี่ยใจไล่ไตก็จม้าเนี่ยเนเน่เนี่ยตัดตาละตัดตาละก็เอ๊ะตะมีเอ้อะเมียก็ดีจองบ่จองไหนเนาะบ่ทินน่ะเอ้อะมะเน่งาตะมีนี่บ่เนาะอ
ฮะตะมี้อ่ะอเมบาผิดโหเลยอเมบามาไม่ผิดหรอกอูยหม้อไหนจัดตาเลยเบี้ยกูมาไม่ดีอูซอฮะอเมอ่ะเลยซะแล้วอเมตัดถอดออกมาบาญาตัวกูจะไม่ผิดหรอกล่ะซอไม่ผิดหรอกอูเนี่ยกูอเมอารมณ์กังวลอยู่จมูกเลยอั้นออล่ะบ่ไอ้เหรอคะกูบะโลมาชะลงไม่ได้หรอกซอหนีไล่ป่ะดังนั้นแต่ตัวนี่แหช้า4ถิ่นผิดจมูกไอ้โหล4ถิ่นผิดพี่ด้วยคาจ้ะจมูกเนี่ยดีโยกเอาล้วงอ่ะอะคู่ฉิ่งที่หมอดล่ะจัดดล่ะเสียไอ้เนี่ยจมูกแม้สักหน่อยจะไหนซอจมูกจ้องนี่พี่จมูกเนี่ยไอ้โหลผิดออกมาซอအဲ့တော့ကျမတို့လည်းမအေးရကျမတို့ညီမလေးယောက်ရှိတယ်ညီမလေးယောက်ကအမေဘာဖြစ်လဲဆိုတော့လုံးဝအဲ့လေးရလေးချိန်လုံးဝနေပြီးကြော်လာတဲ့အခါကျတော့လုံးဝမဖြစ်တော့ဘဲနဲ့ကျမဒါဆိုလို့ရှိရင်တော့စိတ်မချနိုင်ဘူးကျမပြန်ပြီးတော့စစ်ဆေးကြည့်အောင်လဲဆိုတော့စစ်ဆေးကြည့်တာကြောက်ကကိုစစ်ဆေးလိုက်တဲ့အခါကြောက်ကက clear ဖြစ်သွားပြီးမကြောက်တော့ဘူးတဲ့ပြန်တော့ပုံမှန်တိုင်းဖြစ်သွားပြီတဲ့ကျမမေကဒီဆဲကိုတိုက်တော့ဘူးဆိုကျမမေတင်လဲတင်မယ်လေကျမလည်းတောင်းယူရဲတော့ဘူးနောက်ကြောက်ကဆေးရမယ်လေကြောက်ကဆေးရင်လည်းကျမလည်းတော်တော့ကျမတွေ့ရတော့မှလေအဲ့ဒါနဲ့ကျမကတော့အေးစတဲ့လို့ပေါ့ဒီဒီတက်ဆောက်ဆိုကျမမရလို့ပြောတယ်သူတို့ဘာလဲပြောလို့ငါဒါလည်းတိုက်ဟုတ်ဒါလည်းတိုက်ဆိုသူကလေသူကအရန်ကိုကတော့နှစ်မျိုးထက်တယ်လူပိုလန်ကလင်းစင်းကိုလည်းတွေ့ရောပတ်ဆံရှိရင်ပိုလန်တော့ပါသားသူဒါလည်းပြောနေတယ်ဘာလို့လဲဆိုသူကတက်ဆောက်ဆေးဖြစ်သွားပြီလေအဲ့ဒါနဲ့ပဲကျမတို့မိသားစုကအဲ့လိုဖြစ်တဲ့အတွက်ကြောင့်မလို့ဒီတက်ဆောက်ကိုတက်ဆောက်ရတဲ့ဆရာမကြီးတော်ခင်ယူနေသူပဲကျေးဇူးဒီနေ့ကနေပြီးတော့ပြောကြလို့ပါတယ်